ကျွန်တော်ဒီနေ့ပြပြမယ့်အကြောင်းကတော့မင်းညာက blackmagic official ကနေ announce လုပ်သွားတဲ့ blackmagic ursa mini 12k raw အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်စလိုက်ကြအောင်အားလုံးပဲမင်္ဂလာပါ Mr. Update မှာကြိုဆိုလိုက်ပါတယ်မင်းညာက blackmagic design ကနေ ursa mini 12k raw ကို announce လုပ်လိုက်ပါတယ်အဲ့ဒါကတော်တော်မိုက်တာကိုတော့ကျွန်တော်ပြောချင်ပါတယ်အဲ့လိုမိုက်ရတဲ့အကြောင်းရင်းလေးရှိပါတယ်ပြီးတော့ကျတော့အဲ့ဒါက 12k resolution ကြောင့်ပဲမဟုတ်ပါဘူး blackmagic design က ursa mini pro ရဲ့ upgraded version ကို release လုပ်ခဲ့ပါတယ်အဲ့ဒါကအခုဆို 4.6k မဟုတ်တော့ဘဲနဲ့ 12k resolution ကိုတော့ဖြစ်သွားစေပါတယ်ဒီဟာက super high ends တွေကို produce လုပ်ချင်နေတဲ့လူတွေအတွက်ကတော့လုံးဝ amazing ဖြစ်မှာပါကျွန်တော်ပြောချင်တာကတော့ CGI တွေ commercials တွေနဲ့ blockbuster movie sets တွေမှာဆိုတော်တော်အသုံးဝင်မှာတေးကြပါတယ်ပြီးတော့ကျတော့အဲ့ဒါကတော်တော်ကောင်းမွန်တဲ့ frame rates တွေလည်းပါရှိပါတယ်အဲ့ဒါက 6k 120 frame per second နဲ့ 8k 110 frame per second လည်းပါရှိပါတယ် built-in anti filters တွေလည်းပါရှိပါတယ်ဒီကကျွန်တော်ကြည့်ခဲ့တဲ့ red footage တွေနဲ့တော့တူပါတယ်အဲ့ဒါက 4k 120 frames seconds ဖြစ်ပြီးတော့ရိုးရှင်းရှင်းပြောရမယ်ဆိုလုံးဝ flawless ဖြစ်ပါတယ်ဒီလိုမျိုး quality ကိုဈေးတင်တဲ့ camera တွေမှာရရှိတာတော်တော်မိုက်ပါတယ်ဒါမဲ့အဓိကကြည့်ရမယ့် main points တွေကတော့15 stops of dynamic range ကနေ14 stops of dynamic range ပဲပါရှိပါတယ် base ISO ကလည်း800ပါရှိပါတယ်အဲ့ဒါကတော်တော်မိုက်ပါတယ်ပထမ version မှာဆိုရင်ဒီ camera က low light မှာအရန် sensitive မဖြစ်ပါဘူးဒီ 12k အသစ်က standard အနေနဲ့ PL mount ပါရှိပါတယ် higher end အတွက်တေချာပြုလုပ်ထားတာဖြစ်ပြီးတော်တော်ကောင်းသွားတဲ့အရာတစ်ခုကတော့အဲ့ဒါက$14,000အောက်မှာရှိတာပါတယ်သူ့ရဲ့အောက်က version ထက်ပဲဈေးနည်းနည်းတက်သွားပါတယ်သူ့အောက်က ursa mini G2 ဆိုရင်$8,600ပဲပါရှိပါတယ်ပြီးတော့ကျတော့နောက်ထပ်အံ့ဩဖို့ကောင်းတဲ့ဟာတစ်ခုကတော့ red equivalent နဲ့ပြိုင်ဆိုင်သွားမှာဖြစ်ပါတယ်သူ့ရဲ့ resolution နဲ့ဈေးကြောင့်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်မတူတဲ့ဟာလေးတစ်ခုကတော့ red monstro က US ဒေါ်လာပေါင်း$5,400တောင်ကုန်ကြပါတယ်ပြီးတော့ဒီကင်မရာက$13,900ပဲရှိပါတယ်ဒီ 12k ကိုရဖို့အတွက်သူတို့က80 megapixel sensor ကိုပြုလုပ်ပြီးအသုံးပြုပါတယ်အဲ့ဒါကတော်တော်အံ့ဩဖို့ကောင်းသွားပြီးမိုက်လဲမိုက်သွားပါတယ်တကယ်လို့မိတ်ဆွေက native 12k နဲ့ရိုက်ကူးနေရဆိုရင်မိတ်ဆွေက individual frames တွေတခုချင်းစီကိုဆွဲထုတ်သွားလို့ရပါတယ်ပြီးတော့မိတ်ဆွေ clients တွေကို individual beautiful still images အနေနဲ့လည်းပေးလို့ရပါတယ် 12k sensor ကိုရတဲ့ကောင်းကျိုးတစ်ခုကဆိုရင်အဲ့ဒါကမိတ်ဆွေက Genic camera တွေထက်ပိုကောင်းတဲ့ 8k ကိုပေးတာပါပဲဒါမဲ့ပိုပြီး amazing ဖြစ်သွားတာကအဲ့ဒါကမိတ်ဆွေကို full RGB color spectrum ပေးတာပါအဲ့ဒါကမိတ်ဆွေကိုပုံမကောင်းမွန်တဲ့အကြောင်းတွေကိုပေးစွမ်းပါတယ်ဒီ upgrading colors တွေကသူ့ကို special ဖြစ်သွားစေတဲ့အကြောင်းရင်းပဲဖြစ်ပါတယ်ကျွန်တော် blackmagic promo ကိုကြည့်တဲ့အချိန်မှာသူတို့လုံးဝ improve ဖြစ်သွားတာကိုမိတ်ဆွေပြောလို့ရပါတယ်မိတ်ဆွေက red image ကိုကြည့်နေတာလားမဟုတ်ရုပ်ရှင်တကားရဲ့ scene ကိုကြည့်နေတာလားလို့တော့ဖြစ်သွားစီပါတယ် 180p live stream မှာတော့သူတို့ဘလောက်ကောင်းလဲကိုပြသွားပါတယ်ကျွန်တော်တို့ files တွေနဲ့ software ရတာဘလောက် amazing ဖြစ်သွားတာကိုတွေ့ရပါတယ်သူတို့ကိုကြည့်လိုက်ကြအောင်မိတ်ဆွေတွေ့ရတဲ့အတိုင်းအရောင်တွေကအရန်ကိုမိုက်ပါတယ် resolution ကလည်း 12k ဖြစ်တဲ့အတွက်မိတ်ဆွေက 8k 10k 4k ဘက်ကိုဘယ်ချိန်မှဆိုပြောင်းလို့ရပါတယ်အဲ့ဒါကတော်တော်မိုက်ပါတယ် 12k နဲ့ recording လုပ်တဲ့အခါကျရင်မိတ်ဆွေကသူ့ရဲ့တီးတန့် SSD type ကိုလိုအပ်ပါတယ်အဲ့ဒါက U.2 NVMe ပဲဖြစ်ပါတယ်ဒီ SSD တွေက high end computer တွေမှာအသုံးများပါတယ်အဲ့ဒီ SSD ကမိတ်ဆွေကို900 megabytes per second ရရှိတဲ့ transfer speed ကိုပေးစွမ်းနိုင်ပါတယ် 12k files အကြီးကြီးနဲ့ဆိုရင်တော်တော်အဆင်ပြေသွားမှာပါဒီ card တွေရဲ့ write and read speeds ကိုတော့မကြားသေးပါဘူးဒါပေမဲ့အဲ့ဒါကတော်တော်စိတ်ဝင်စားဖို့ကောင်းမယ်လို့ကျွန်တော်ထင်ရပါတယ်လူတော်တော်များများကြိုက်နေသွားမယ်အရေးကြီးတဲ့ဟာတစ်ခုကတော့ demo မှာ release လုပ်တော့မှသူတို့ကဒီကင်မရာကို 12k နဲ့ကိုတာမန် laptop ပေါ်မှာ playback ပြန်လုပ်တာပါတယ် DaVinci Resolve နဲ့ဆိုရင် blackmagic design ရဲ့ကိုယ်ပိုင် B-raw ကဖြစ်နိုင်ပါတယ်ပြီးတော့ကျတော့အဲ့ဒါကတော်တော်ကြီးကောင်းပါတယ်ကျွန်တော်ရဲ့ 8k editing rig မှာဆိုရင် footage ကို graining နဲ့ scrubbing လုပ်တဲ့အချိန်မှာဘာပြဿနာမှမတွေ့ပါဘူး frames တွေလည်းဘာမှမဆုံးရှုံးတော့ပါဘူးပထမကကျွန်တော်ဒီ footage ကိုသုံးပြီးလုံးဝမသိပါဘူးဒါပေမဲ့မိတ်ဆွေက latest patch ကို DaVinci Resolve မှာ download လုပ်ဖို့ပဲလိုပါတယ်ဒီ patch က massive raw files တွေအတွက် support တွေအများကြီးပါပါအဲ့ဒါဆိုတော့ဒီက camera industry တွေကိုတော်တော်များများတုံလုံးမဲ့အချိန်ပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေဒီ video လေးကိုအသုံးဝင်တယ်လို့မိတ်ဆွေထင်နေဆိုရင် like and subscribe လေးလုပ်ဖို့မမေ့ကြပါနဲ့ဒါဆိုရင်နောက်ထပ် video မှာပဲတွေ့ပါတော့မယ်